ကျွန်တော်ဒီနေ့2 in ရဲ့လေးလင်းချင်းလက်မှတ်များဂီတာဆိုလိုလေးကို tutorial လုပ်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စပြီးတော့မှလေ့လာမယ်ဆိုလို့ရှိရင်ခိုင်းလိုပဲအပိုင်းလေးခွဲပြီးတော့မှကျွန်တော်တို့လေ့လာကြည့်မယ်ပေါ့နော်ဆိုတော့ပထမတစ်ပိုင်းအနေနဲ့ဒီကောင်လေးပေါ့နော်ဒီကောင်လေးကကျွန်တော်ဘယ်ထဲမှာရှိလဲဆိုလို့ရှိရင် A ရဲ့ major scale ထဲမှာရှိတယ်ပေါ့နော်နံပါတ်6ခွက်ကနေပြီးတော့မှ12ခွက်ကိုလှည့်လေးချောင်းတန်းစီလိုက်ပေါ့နော်အဲ့ဒါမှ9ကျွကနေကျွန်တော်တို့စတည်မယ်ပေါ့နော်အဲ့ကောင်မှာကျွန်တော်တို့ကဘန်ဒင်းလေးစမယ်ဘယ်ရစမလဲဆိုလို့ရှိရင်နံပါတ်2ကျွရဲ့12ခွက်ကို14ခွက်ကအတန်ရအောင် full band တွန်းမယ်ပြီးရင်ကျွန်တော် release ပြန်လုပ်မယ် release လုပ်တဲ့ခါကျရင်ညာဘက်ကလည်း stop ပါတယ် release လုပ်ပြီးတော့မှနံပါတ်2ကျွရဲ့10ခွက်ကိုတီးလိုက်မယ်အဲ့တော့ပြီးတော့ဒီဟာလေးကနည်းနည်း ornament ပုံစံလေးပေါ့နော်3ကျိုးရဲ့9ကွက်3ကျိုးရဲ့17ကွက်အဲ့ဒါကိုပြီးလို့ရှိရင်ဒီကောင်လေးအမြန်လေးပေါ့နော်အဲ့လိုလေးအမြန်တီးတာပေါ့နော်ဒါတီးပြီးသွားတဲ့ခါကျတော့နံပါတ်2ကျိုးရဲ့10ကွက်အဲ့တော့အရှိရပြန်တီးမယ်ဆိုရင်ပြီးရင်နံပါတ်2ကျိုးရဲ့12ခုကိုဘန်တွန်းမယ်ပြီးရင် release လုပ်မယ်ပြီးရင်နံပါတ်2ကျိုးရဲ့10ခုကိုပြန်တီးမယ်ပြီးရင်နံပါတ်2ကျိုးရဲ့12ခုကိုပြန်တီးမယ်အဲ့တော့ရှေ့ပြန်တီးမယ်ဆိုရင်ဒီတီးမယ်ဆိုရင်အောင်းလေးရမယ်ပေါ့နော်ပြီးတဲ့ခါကျရင်ကျွန်တော်တို့ကနံပါတ်14ခွက်ကို position ယူလိုက်မယ်ပေါ့နော် F sharp minor pentatonic ပေါ့နော်14 15 16စက္ကွန်ဒီမှာလက်လေးချောင်းထားလိုက်ပေါ့နော်အဲ့မှာ F sharp minor pentatonic ကိုတီးမယ်သူကဒီဟာလေး rotate လဲဆိုလို့ရှိရင်အဲ့ကောင်လေးပေါ့နော်အဲ့ကောင်လေးကနံပါတ်3ကျိုးရဲ့14ကွက်3ကျိုးရဲ့16ကွက်2ကျိုးရဲ့14ကွက်2ကျိုးရဲ့15ကွက်2ကျိုးရဲ့19ကွက်ဟုတ်ပြီနော်အဲ့တော့ဒီစီရအောင်ပေါ့နော်ဒီကောင်လေးကအွန်နွဲဝင်သွားမယ်နော်ဒါလေးကတော့နော်ခုနဒီဘက်တိုင်းမယ်ပြီးလို့ရှိရင်နံပါတ်2ကျိုးရဲ့15ကွက်2ကျိုးရဲ့14ကွက်ပြန်ရရမယ်ပေါ့နော်အဲ့ဒါပြီးသွားရင်ပြီးရင်2ကျိုးရဲ့15ကွက်2ကျိုးရဲ့19ကွက်ပြီးရင်19ကို19ကအတန်ရအောင် full band တွန်းမယ်ပြီးလို့ရှိရင်19ရဲ့1ကျိုးရဲ့19ကွက်ပေါ့နော်ပြန်ဒီစတိမယ်ဆိုရင်ဟုတ်ပြီနော်ပြီးလို့ရှိရင်19ကနေ19ကို slide ဆွဲမယ် on ပုံစံပြီးရင်1ကျိုးရဲ့19ကွက်နော်2ကျိုးရဲ့19ကနေ19 slide ဆွဲပြီးရင်1ကျိုးရဲ့19ကွက်ပြီးရင်1ကျိုးရဲ့19ကို full band တွန်းမယ်21ကတင်ရအောင်ပြီးရင် release ပြန်လုပ်မယ်ပေါ့နော်ပြီးရင်နံပါတ်1ကျိုးရဲ့19ကွက်နံပါတ်2ကျိုးရဲ့19ကွက်ပြီးရင်နံပါတ်1ကျိုးရဲ့19ကွက်ကို full band ပြန်တွန်းမယ်ပြီးရင် release လုပ်မယ်ဒီလိုလေးပေါ့နော်အဲ့တော့အရှိရပြန်တီးမယ်ဆိုရင်ရန်နေရမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ F sharp minor pentatonic ကိုကျွန်တော် sequence ပုံစံလေးပေါ့နော်အဲ့ထဲမှာတော့တီးမှာပေါ့အဲ့ကောင်လေးကဘယ်လိုတီးမလဲဆိုလို့ရှိရင်နံပါတ်4ကျိုးရဲ့14ကွက်နံပါတ်4ကျိုးရဲ့16ကွက်နံပါတ်3ကျိုးရဲ့14ကွက်ပြီးရင်နံပါတ်4ကျိုးရဲ့16ကွက်ပြီးရင်နံပါတ်3ကျိုးရဲ့16ကွက်ကိုပြန်တီးမယ်ပေါ့နော်အဲ့ဒါလေးပြီးသွားရင်အဲ့တော့အနေတီးမယ်ဆိုရင်ပြ
ပြီးလို့ရှိရင်ဒီ16ကွက်3ကျူကနေ18ကွက်3ကျူကို slice ဆွဲမယ်ပြီးရင်နံပါတ်2ကျူရဲ့19ကွက်နှစ်ချက်တီးမယ်ပေါ့နော်အဲ့ဒါနော်ပြီးရင်နံပါတ်3ကျူရဲ့18ကွက်အဲ့တော့အစပြန်တီးမယ်ဆိုရင် sorry ပြီးရင်နံပါတ်2ကျူရဲ့19ကွက်နံပါတ်3ကျူရဲ့16 sorry 18ကွက်အဲ့တော့ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့နံပါတ်1ကျိုးရဲ့16ကွက်အဲ့ဒီကနေမှဟမ်မာကိုပူလေးရောဆွဲမယ်ဘယ်ကိုဆွဲမလဲဆိုရင်1ကျိုးရဲ့19ကွက်ပြီးရင်1ကျိုးရဲ့16ကွက်ပြန်သွားမယ်ပေါ့နော်အဲ့တော့ပြီးရင်နံပါတ်2ကျိုးရဲ့19ကွက်ဟုတ်ပြီနော်ပြီးရင်နံပါတ်2ကျိုးရဲ့19ကွက်အဲ့တော့ပြီးရင်နံပါတ်2ကျိုးရဲ့19ကိုပြန်တီးမယ်sorry လူလေးရမယ်ပေါ့နော်ပြီးရင်နံပါတ်2ကျိုးရဲ့15ကွက်နံပါတ်2ကျိုးရဲ့14ကွက်နံပါတ်2ကျိုးရဲ့15ကွက်ပြန်တီးမယ်ပြီးရင်နံပါတ်2ကျိုးရဲ့19ကိုဘန်တွန်းပြီး release ပြန်လုပ်မယ်အဲ့တော့ရှေ့ဟာနဲ့ပေါ်တီးမယ်ဆိုရင်တမန်လေးရမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဒီ action man နဲ့ balance tonic ပေါ့နော်အဲ့ဒီထဲမှာပဲကျွန်တော်တို့ကဒီကောင်လေး banding တွန်းမှာပေါ့နော် banding တွန်းလိုက်အောက်ကကျိုးလေးကိုတီးလိုက်နဲ့တီးမှာပေါ့နော်ဆိုတော့အဲ့ဒါဘယ်လိုတီးမလဲဆိုရင်နံပါတ်3ကျိုးရဲ့16ကွက် banding တွန်းမယ် full band ပြီးရင်နံပါတ်2ကျိုးရဲ့19ကွက်ပြီးရင်ဒီနံပါတ်3ကျိုးရဲ့16ကွက်ကိုပြန် banding တွန်းမယ်ပြီးရင်14ကွက်2ကျိုးတီးမယ်ဟုတ်ပြီနော်sorry ဒီကောင်လေးပေါ့နော်အဲ့ဒါ routine နဲ့ဆိုလို့ရှိရင်နံပါတ်3ကျိုးရဲ့16ကိုဘယ်နဲ့တွန်းမယ်ပြီး release လုပ်မယ်ပေါ့နော်ပြီးရင်နံပါတ်3ကျိုးရဲ့14ကွက်ပြီးရင်နံပါတ်4ကျိုးရဲ့16ကွက်ပြီးရင်နံပါတ်3ကျိုးရဲ့14ကွက်ပြီးရင်နံပါတ်4ကျိုးရဲ့16ကွက်ပြီးလို့ရှိရင်နံပါတ်3ကျိုးမှာ14 16နော်အဲ့တော့ဒီလိုမျိုးပါနော်ဒီကောင်လေးကဘယ်နည်းနဲ့ release လုပ်ပေါ့နော်ပြီးကျွန်တော်ဒီဘက်မှာပြန်တော့မယ်ပေါ့နော်တွားတဲ့ခါကျရင်ဒီနောက်ဆုံးကြံတဲ့အပိုင်းလေးကျတော့ဒီနံပါတ်3ကျိုးရဲ့5ကွက် sorry 9ကွက်ကနေဒီမှာ9ကွက်ကို slide ဆွဲမယ်ပြီးရင် e ကွက်ပေါ့နော်အဲ e ကွက်မှာရှိတဲ့ဟာပေါ့နော်ပြီးလို့ရှိရင်2ကျိုးရဲ့9ကွက်9ကနေ3ကျိုးမှာ9ကို slide ဆွဲမယ်နော်ပြီးလို့ရှိရင်ဒီ9ကနေ slide 9ကိုပြန်တော့မယ်ပြီးရင်2ကျိုးရဲ့9ကွက်ပြီးရင်3ကျိုးရဲ့9ကွက်ကနေ6ကွက်ကို slide ဆွဲမယ်ပြီးရင်5ကျိုးရဲ့ sorry 5ကွက်ရဲ့2ကျိုးတီးမယ်အဲ့တော့ပြီးလို့ရှိရင်နံပါတ်6ကွက်3ကျိုးကနေ4အကွက်3ကျိုးသွားမယ်เนาะအဲ့တော့เนาะပြီးရင်ဒီ6ကျိုးကို slide ဆွဲပြီးရနဲ့sorry ဒီနံပါတ်6ကွက်ကနေ4အကွက်3ကျိုးကို slide ဆွဲပြီးရနဲ့နံပါတ်2ကျိုးရဲ့3ကွက်ကိုတီးမယ်ဒီရွေးတဲ့ခါကျရင်ကျွန်တော်တို့ဒီဘက်ကို ornament သွားမယ်ပေါ့နော်အဲ့ဒါကြတော့3ကျိုးရဲ့4ကွက်ကနေ6ကွက်ကို slide ဆွဲမယ်
ပြီးလို့ရှိရင်6 sorry 6ကွက်တီးပြီးလို့ရှိရင်နံပါတ်4ကွက်ကိုပြန်တော့မယ်ပြီးရင်3ကျိုးရဲ့6ကွက်ပြန်တော့မယ်3ကျိုးရဲ့9ကွက်တော့မယ်ပြီးရင်နံပါတ်2ကျိုးရဲ့5ကွက်ကနေ9ကွက် slide ဆွဲမယ်ပြီးနောက်တစ်ခေါက်ဒီ9 5 9ကို ornament နဲ့တီးမယ်ပြီးရင်5ကိုတီးလိုက်မယ်2ကျိုးမှာအဲ့တော့ရမယ်ပေါ့နော်ဆိုတော့ကျွန်တော်အစနဲ့အနေတစ်ချက်ကြည့်မယ်လေးပေါ့နော်သူ့ပုံမှန် speed မှာတီးမယ်ဆိုလို့ရှိရင်တို့ရရမယ်ပေါ့နော်ဆိုတော့အားလုံးပဲ like TV ပျော်ရွှင်ကြပါစေကျွန်တော်ရဲ့ဗီဒီယိုရဲ့ comment လေးမှာကျွန်တော် tab file လေးကို free link ချထားပေးပါမယ်တောင်းပြီးတော့မှတီးခက်ကြည့်ပါ